ဇက်ကောင်ဇာတ်ကြီးအတိုင်းပေါ့နော်မကြောက်မရွံ့တကယ်ကိုဇက်ကောင်ဇာတ်ပြီးပြန်အောင်ကျူးဆောင်သွားရမယ့်ပြည်ကိုကျေးဇူးတင်ပါတယ်လို့မင်းတော်တော်တော်ခံနိုင်မရှိဘူးဒီဇက်ကိုစပြီးတော့တရုတ်ဆောင်ရာကလေးအဲ့နေရာကိုကျွန်တော်တော်တော်နဲ့အဝင်ခွင့်ကြမှာဖြစ်လာတယ်စိတ်ကြိုက်မတွေ့ဘူးဖြစ်နေရတယ်စဉ်းစားစဉ်းစားနောက်ဆုံးမှကျွန်တော်ဒီနှစ်ယောက်နဲ့တော့အရန်လိုက်တယ်ပေါ့နော်တကယ်လုံနိုင်မယ်လို့ကျွန်တော်ယုံကြည်တယ်သူလည်းတကယ်ကိုဆရာထက်သန်သွားနေပေါ့နော်ပြီးတော့သူဇက်ကောင်ဇာတ်ကိုတရုတ်ဆောင်မှုအကြတော့သူဒီလိုဇက်ကောင်ဟိုဇာတ်မျိုးနဲ့တရုတ်မဆောင်ဘူးတဲ့ခါသူလည်းတော်တော်လေးတော့စိတ်လှုပ်ရှားတယ်ပဲမင်းတော့တော်တော်ခံနိုင်မရှိဘူးသူတို့ဒီအခန်းဒီအရန်ကြီးမများဘူးဒါပေမဲ့ဒီဇက်ရုပ်နေရာမှာတရုတ်ဆောင်မဲ့ဇက်ကောင်နှစ်ယောက်ဒီအရန်အရေးကြီးတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီဇက်ကိုစပြီးတော့တရုတ်ဆောင်ရာကလေးအဲ့နေရာကိုကျွန်တော်တော်တော်နဲ့အဝင်ခွင့်ကြမှာဖြစ်လာတယ်မဖြစ်ဘူးဟိုဘာလဲစိတ်ကြိုက်မတွေ့ဘူးဖြစ်နေတာဗျာစိတ်ကြိုက်မတွေ့ဘူးဖြစ်နေရတယ်စဉ်းစားစဉ်းစားနောက်ဆုံးမှကျွန်တော်ဒီနှစ်ယောက်နဲ့တော့အရန်လိုက်တယ်ပေါ့နော်တကယ်လုံနိုင်မယ်လို့ကျွန်တော်ယုံကြည်တယ်ပြီးတော့ကိုညီနန္ဒနဲ့ကတော့ဒါကျွန်တော်ပထမဆုံးရိုက်ဘူးတယ်ဒါပေမဲ့မေပချီနဲ့ရှင်းမာလာကတော့ရိုက်ခဲ့ဘူးတဲ့ဆိုတဲ့ခါကျတော့သူတို့နှစ်ယောက်နဲ့ဒီဇိုင်းရုပ်နဲ့ဆိုရင်တော့လိုက်တယ်ဆိုပြီးတော့အားရနေစပြီးတော့သူတို့ဟိုချိတ်တာအထက်ဗျာစပြီးတော့ကန်းလှမ်းကလေးကကျွန်တော်ဇက်ကောင်ဇာတ်ကြီးကိုရှင်းပြပြီးတော့မှသူတို့နဲ့ဆွေးနွေးပြီးတော့မှအဲသူတို့လက်ခံပြီးတော့လုပ်ဖြစ်ခဲ့တာအဲ့ဒါကကျွန်တော် sorry ကကြုံညှိနှိုင်းပြီးတော့မှလောက်ခဲ့ကြတာဆိုတော့လေရိုက်ခွဲမှာတော့အဲ့လိုပြောလိုက်ရတာမျိုးတော့မရှိပါဘူးဟုတ်ကဲ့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 သူလည်းတကယ်ကိုဆရာထက်သန်သွားနေပါတော့ပြီးတော့သူဇက်ကောင်ဇာတ်ကြီးကိုတရုတ်ဆောင်မှုအကြတော့သူဒီလိုဇက်ကောင်ဟိုဇာတ်မျိုးနဲ့တရုတ်မဆောင်ဘူးတဲ့ခါသူလည်းတော်တော်လေးတော့စိတ်လှုပ်ရှားတယ်ဟုတ်ကဲ့ထိုင်လောက်မပါလို့ရှင်တရုတ်ဆောင်အတွက်တကယ်တော့ခက်ခဲတယ်ပညာပါတယ်ပေါ့ဗျာ silent item ပေါ့เนาะအဲဒီခါကျတော့ဒီမှာကျွန်တော်တို့ဓာတ်လောက်တွေအများကြီးမပါဘဲနဲ့ပြီးပြင်းစွာတရုတ်ဆောင်ဖို့ဆိုတာသူတို့ဒီဇက်ကောင်ဇာတ်ကြီးကိုနားလည်ဖို့လိုတယ်ဇက်ကောင်ရဲ့စိတ်ခံစားချက်ဇက်ကောင်ရဲ့အမှုအကျင့်ကိုသူတို့ကြည်လည်နားလည်ဖို့လိုအဲ့အတွက်ကျွန်တော်ကအဲသူတို့ကအဲ့ဇက်ကောင်နဲ့ပတ်သက်ပြီးတော့ကျွန်တော်နောက်လျှောက်ဟိုပြောတယ်ဆွေးနွေးတယ်တိုင်ပင်တယ်ပေါ့เนาะအဲ့ရနေပြီးတော့ကိုလိုချင်တဲ့ဆိုအဲ့မှာ item လဲကိုစိတ်ကြိုက်ဖြစ်အောင်သူတို့လည်းရန်စူးစားတဲ့အခါကျတော့ကိုကောင်းသွားတာပေါ့ဇက်ကောင်ဇာတ်ကြီးတိုင်းပေါ့နော်ဟိုမကြောက်မရွံ့တကယ်ကိုဇက်ကောင်ဇာတ်ပြီးပြန်အောင်ကျူးဆောင်သွားတဲ့မိပစီကိုကျေးဇူးတင်ပါတယ်လို့ညီမလေးကိုပြောချင်ပါတယ်လွန်ခဲ့တဲ့တနေ့ကျေကျော်လောက်ကကိုဆိုင်ကအဲကျွန်တော်တို့ရုပ်ရှင်ကားလေးတကားလောက်အတူဖန်တီးကြမလားဆိုပြီးတော့ကျွန်တော်စပြီးစဉ်းစားဖြစ်တယ်စဉ်းစားဖြစ်တဲ့အခါကျတော့ကျွန်တော်ကလည်းကိုဆိုင်ကိုဟိုပရိသတ်တွေအများနဲ့မြင်နေကြဇက်ရုပ်မျိုးကျွန်တော်မရိုက်ချင်ဘူးအဲဒီတော့ပရိသတ်တွေအတွက်လည်းဟိုထူးခြားမှုတစုံတရာဖြစ်ကိုစိုင်းအတွက်လည်း challenge ဖြစ်တဲ့ဇက်ရုပ်ကိုကျွန်တော်ရွှေ့ပြီးတော့ရိုက်ဖြစ်ခဲ့တာဒေါ်ကြီးနာကျင်လို့អော်လိုက်တဲ့အတန်းကလည်းအဲ့ဒါဂီတာသား item ငါတော့ကျွန်တော်တို့ဒီပေါ့နော်ကျွန်တော်လိုချင်တဲ့ item ဖြစ်အောင်เนาะကျွန်တော်အကောင်းဆုံးထိနေပို့သွားရင်လည်းကျွန်တော်ပြန်ဆွဲနှုတ်တယ်လို့သွားရင်လည်းကျွန်တော်ပြန်ဆွဲတင်တယ်ပေါ့ဒါပေမဲ့လို့ဒီ character ဆိုတာပြန်ကျွန်တော်တို့ရိုက်ကွင်းမှာမှတရုတ်ဆောင်လိုက်ပြီးတော့ဒီဆိုတာဇန်ညွှန်းချက်ပြီးတော့မှတရုတ်ဆောင်လာမဟုတ်တဲ့အတွက်ပို့ပြီးတော့လေကောင်းသွားတယ်လို့ကျွန်တော်မြင်တယ်ဘာဖြစ်လဲဆိုတော့ကျွန်တော်တို့က pre production မှာကျွန်တော်တို့ဒီဇန်ညွှန်းပြီးသွားပြီဆိုတဲ့အဆင့်မှာကျွန်တော်တို့ကဒီစိတ်ပညာနဲ့ပတ်သက်ပြီးတော့ဒီဇက်ကောင်နေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒီဆရာဦးအောင်ကျော်တို့နဲ့ကျွန်တော်တို့တေချာဆွေးနွေးကြတယ်ဆရာမနုနုရီအင်းဝါရဲ့အမျိုးသားဆရာဦးအောင်ကျော်တိုးအဲဒီဆရာဦးအောင်ကျော်တိုးနဲ့ကျွန်တော်ဒီဇက်ကောင်ဇာတ်ကြီးဆွေးနွေးတယ်အဲဒီမှာသူကဒီစိုက်ကိုနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဟိုလွဲမားနေတာတွေအဲ့ဒါတွေကိုသူကပြင်ပေးတယ်ပြီးတော့သူကောင်းတဲ့အကြံဉာဏ်လေးတွေပေးပြီးတော့မှကျွန်တော်တို့အဲ့ဒါကျွန်တော်စံညိုးနဲ့မှာပါအသေးစိတ် live ပြင်ပေးတော့မှကျွန်တော်တို့ကဆက် runner ဆိုတာအခါကြတော့အဲပို့ပြီးတော့ရမခဇက်ရုပ်ပို့ပြီးတော့ပေါ်လွင်ပြင်ပြသွားတယ်လို့မြင်ပါတယ်ဟုတ်ကဲ့ကျွန်တော်စိတ်ကကြိုးကကျွန်တော်တို့ဒီဩဂတ်၂ရက်နေ့ဆိုလို့ရှိရင်ရုပ်တင်ပါပြီလို့ပြည်သက်တွေလာရောက်ကြည့်ရှုပေးပါလို့ဖိတ်ခေါ်ချင်ပါတယ်